စကိုင်းတိုင်းမြောင်မြို့နယ်မှာပြီးခဲ့တဲ့စက်တင်ဘာကနေအခုအောက်တိုဘာ10ရက်အထိတလကျော်အတွင်းတော်လှန်ရေးတပ်တွေရဲ့တိုက်ခိုက်မှုကြောင့်စစ်စု40ကျော်တေပြီး50ကျော်တန်းရရတယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CSOM ကထုတ်ပြန်ပါတယ်အဲ့ဒီတိုက်ခိုက်မှုတွေအတွင်းဒေါ်လန်ရင်အင်အားစုတွေဘက်က drone laser ဆုံးရှုံးတယ်လို့ဆိုပါရယ်အဲ့ဒီတလကျော်အတွင်းစေအုပ်စုစခန်းတွေကိုတားရောက်တိုက်ခိုက်တာမြောင်မြို့နယ်ရဲ့စစ်ကြောင်းထိုးတဲ့စေအုပ်စုကိုတိုက်ခိုက်တာရပါဝင် drone နဲ့ပုံတိချတိုက်ခိုက်မှု12ကြိမ်တိုက်ပွဲဖြစ်ပွားမှု12ကြိမ်နဲ့မိုင်းစစ်ဆင်ရေးတစ်ကြိမ်ပြုလုပ်ခဲ့တာဖြစ်တယ်လို့ CDS1 ကဖော်ပြပါရယ်ဒီအခြေအနေနဲ့ပတ်သက်လို့ CDS1 ခေါင်းဆောင်ကိုနေဦးကအမှတ်ပြုကိုအခုလိုပြောပါရယ်စစ်ကောင်စီကပြည်ဆိုတဲ့ဟာကကျွန်တော် drone နဲ့ကြည့်မဟုတ်ဘူးတိုက်ခိုက်ရေးကလည်းပါတော့ဗောနော်တိုက်ခိုက်ရေးဆိုလို့ရှိရင်လည်းစားကြနေမှာတိုက်ခိုက်ရေးဆိုရင်လည်းသူတို့ကဟိုကျွန်တော်တို့တိတိကျကျပေါ့ဗျာတိတိကျကျဟိုဟိုစီးရင်ရတဲ့ဟာကအဲ့ဒီရက်မှလည်းဟိုကလေးငါးကောင်ရှိတယ်ဒါပေမဲ့အဲ့ခုကချမ်းမှာရောက်သွားပြီးမှတရားရရင်လည်းပြေးသွားတဲ့ဟာကြီးရောဆိုရင်စားကောင်တော့ရှိတယ်ဗောနော်အဲ့ဒါကတိုက်ခိုက်ရေးပိုင်းပေါ့ဗျာအဲ့နောက်ရက်တိကျတော့ဒုံးမရှင်လေးတွေနဲ့စတိုက်ချတဲ့ဟာကကျတော့တစ်ခါချရင်3-4ကောင်လေးငါးကောင်အဲ့လိုမျိုးတွေနဲ့ဖုတ်ပေါင်းလိုက်တာတစ်လလုံးပေါင်းလိုက်လို့ရှိရင်တော့ဟုတ်ပါဘူးအခုရှင်းရနေမှာပါတဲ့ခုတ်ကင်ချက်သေးအတိုင်းလေးပါအဲ့ဒါကအခုကျွန်တော်တို့ထုတ်တဲ့ဟာကဒီကျွန်တော်တို့မခိုင်လုံတဲ့တရင်ရတဲ့ဟာမျိုးတော့ပဲကျွန်တော်တို့အတီးပြီပါပြန်လားဟိုမှန်းဆပြီးပြောတဲ့ဟာမျိုးတော့ဆိုတော့ကျွန်တော်တို့မထည့်ဘူးတော့အဲ့လိုမျိုးရှိတယ်ဟိုကျွန်တော်တို့တိုက်ပွဲမှာတိုက်လို့မလို့ပြီးသွားတဲ့ဟာကိုတိတိကျကျပြည့်ရဆုံးမှာပဲအဲ့ဒါမျိုးပါညစီနဲ့လည်းမြင်ရတယ်ဒါမှမဟုတ်လို့ရှင်လည်းကျွန်တော်တို့ဟိုခိုင်လုံတဲ့နေရာနေမှာတရင်တိတိကျကျပြီးတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ဟိုဖြစ်တယ်ပေါ့ထိခိုက်ရုံပါညာနဲ့ဆိုလို့ရှင်ပြေတော့ပါလေဆိုတဲ့စီးရင်တော့တော့မထည့်ဘူးအဲ့ဒါကြောင့်တန်ရရစီးနေမထည့်လားနောက်ဒီနေ့ရနေမှာပြေတော့တာမျိုးဆိုရင်တော့မှကျွန်တော်တို့ပထမထုတ်ပြန်ချက်ကဘယ်နှကောင်ပြေသွားတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ထုတ်ပြန်ပြီးတော့မှနောက်ထပ်ပြေသွားတာမျိုးဆိုရင်တော့မှထုတ်ပြန်ချက်ထဲမှာဆက်ပြီးမထည့်လိုက်တော့ဘဲနဲ့နောက်ကျုံမှာပဲတွက်ထည့်လိုက်တော့တဲ့အနေနဲ့မျိုးတော့ရှိမှာစတင်ပါ14ရက်ကမတလေးတိုင်းဘက်ကနေမြကူပြည်မြောင်မြုံနယ်ရဲ့စစ်ကြောင်းထိုးဝုံမွေလူရက်တဲ့အင်အား150ပါစီးစုကို drone နဲ့ပုံတိချတိုက်ခိုက်ခဲ့ပြီးအဲ့ဒီတိုက်ပွဲမှာပန်က6လက် drone တစ်စင်းဆုံးရှုံးခဲ့တယ်လို့ဆိုပါရယ်စတင်ပါ15ရက်မှာလဲစေစုနဲ့အချိန်9နာရီကြာတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ရာစေစု10ရောက်ထပ်မနေသေးတယ်လို့ဒဏ်ရသူအများပြားရှိတယ်လို့ဆိုပါရယ်ဆက်လက်ပြီးစတင်ပါ16ရက်မှာမြောင်မြုံနယ်ရဲ့လူရည်နေတဲ့စေစုကိုမိုင်းဆွဲတိုက်ခိုက်ရာ9ရောက်သေးပြီး9ရောက်ဒဏ်ရာရတယ်လို့ CDF ဆိုရင်ထုတ်ပြန်ချက်မှာဖော်ပြပါရယ်အခုအောက်တိုဘာမှာလဲမြောင်မြုံပေါ် yes can နဲ့ပရိမမြောင်ကားလမ်းပေါ်ကကြောက်ရည် yes can ကို drone ပါဝင် mount တူမဲ့ drone တွေအသုံးပြုပြီးအောက်တိုဘာ2ရက်9ရက်နဲ့10ရက်နေ့တွေမှာတိုက်ခိုက်ခဲ့ရာစစ်အုပ်စု10ရောက်ထပ်သေးတယ်လို့ CDSOM ကထုတ်ပြန်ထားပါတယ်။လက်ရှိမှာတော့မြောင်နယ်ရဲ့စစ်အုပ်စုရွာစဉ်ပတ်ဝန်းကျင်စစ်ကြောင်းထိုးလူရဲအကြမ်းဖက်တာတွေမရှိသေးပဲငြိမ်းနေပြီးစစ်အုပ်စုအထိုင်စခန်းတွေအနီးကရွာတွေကပြည်သူတွေကတော့စစ်အုပ်စုရန်ကြောင်ထွက်ပြေးနေရတယ်လို့ CDSOM ခေါင်းဆောင်ကိုနေဦးကပြောပါတယ်။ဆရာနာသိမ့်ပြီးနောက်ပိုင်းမြောင်မြို့ပေါ် yes ခန်းမှာစစ်အုပ်စုအင်အား100နဲ့ကြောက် yes ခန်းမှာအင်အား80ဝန်းကျင်မြေရအထိုင်ချတဆွဲထားသလိုမြောင်နယ်ရဲ့ရွာစဉ်ပတ်မွေလူသက်လူရဲ့မိရှုတာတွေမကြခဏကျွလွင်နေတယ်လို့ဒေသခံတွေကပြောပါရယ်